ပရိသတ်များအားလုံးပဲမင်္ဂလာပါ Snow White Channel ကနေပရိသတ်တွေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာကျွန်တော်ရဲ့ Channel လေးကနေတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စာရေးသူအကဆော်ရေးသားထားတဲ့ဖုံးဝင်သွားတဲ့တငယ်ချင်းဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်တင်ဆက်မှုလေးကိုမစားခင်မှာပရိသတ်တွေကကျွန်တော်ရဲ့ Channel လေးကို Like and Subscribe လုပ်ထားပြီးတော့တင်သမားတွေကိုသိနိုင်အောင်လို့ဘေးနားက Notify Bell လေးကိုလည်းနှိပ်ထားပေးကြပါဦးဗျကဲဒါဆိုရင်တော့တင်ဆက်မှုလေးကိုစလိုက်ကြရအောင်ဗျာဒီအဖြစ်ပြက်ကတကယ်ဖြစ်ပြက်ခဲ့တဲ့အဖြစ်ပြက်ဗျာကျုပ်တသက်မမေးစရာအဖြစ်ပြက်ဆိုရင်လည်းမမောက်ဗျာအဲ့ဒီအဖြစ်ပြက်မဖြစ်ခင်ကကျုပ်ကလူမိုက်ဗျာတရေတစီဆိုရလေယုံနာမဟုတ်ဘူးဗျာအကြောင်းလည်းမရှိဘူးဘုရားဘာလို့ဆိုရင်ဝေလာဝေးပေါ့ဒီအဖြစ်ပြက်ကြုံပြီးကလေးကကျုပ်ဘဝလောကသားတွေရှိတယ်ဆိုတာကိုယုံသွားတယ်လူမိုက်ဖြစ်ကောင်းဒီလေကျုပ်သွားတယ်ဆိုပါတော့ဒါကျုပ်တငယ်ချင်းကောင်းမှုလို့ပြောလို့ရပါတယ်ဒီလိုဗျကျုပ်တို့ရွာလေးကကျောင်းဆယ်ခရိုင်ထဲမှာရှိတဲ့ရွာလေးပါရွာနမိတ်ကိုတော့ပြောတော့ပါဘူးဗျကျုပ်တို့ရွာကလေးကအရှမ်းရုံမနေလေနေတယ်ဗျရွာရှိဘက်မှာတောင်တွေရှိရင်အရိကောင်နေဆက်သွားရင်ရှမ်းရုံမပေါ်ရောက်နိုင်တယ်ဗျရွာနောက်ဘက်မှာတော့လေခွင်းနေကြီးပဲဗျလေဆိုင်ချင်းဆိုရင်တော့မျက်စိတစ်စုံလေခွင်းနေကတမျောတစ်ခေါ်ပဲဗျကျုပ်တို့ရွာမှာကျုပ်ကနမိတ်အတိလူမိုက်ပေါ့ကျုပ်တယောက်တည်းမိုက်တာတော့မဟုတ်ဘူးဗျာကျုပ်တငယ်ချင်းနဲ့တူတူပေါင်းပြီးမိုက်ကြတာဒီကောင်နမိတ်ကတင်ကြိုင်နေဗျာကျုပ်နမိတ်ကတော့ကတုံးလို့ခေါ်ရင်းဗျာကတုံးဆိုတဲ့အတိုင်းကျုပ်ကောင်းကလည်းအမြဲကတုံးကြီးပဲဗျာသမိန်ရှင်လာရင်မနေတတ်လို့တင်တုံးသားထက်ထက်နဲ့အားတိုင်းကောင်းကိုရိတ်နေမိဟာခေါင်းရည်ပြီးရင်စင်ပိုးရတယ်ဆိုလို့အစီဝေးပွတ်ထားတော့ကတုံးကပျောက်ပြီးဝေးနေပါရောကျုပ်တို့ရောင်နီးချုံစမ်းမှာကကတုံးနဲ့ငကြိုင်ဆိုရင်မသိလို့မရှိဘူးဗျာစိုးကြမိုက်ကြတာကိုကျုပ်ကလည်းဖွားနေနေရကောင်မိမတွေကတော့မိုးကုတ်တက်ပြီးကြောက်သွားလို့ရင်နှစ်ယောက်စလုံးပြန်မလာနိုင်ကြတော့ဘူးတကောက်ကျဲဆိုတော့ဖွားကြီးကလည်းကျုပ်ကိုတိတ်ချစ်တာဗျဒီလိုကောင်တွေလူမိုက်ဖြစ်လာတယ်ပေါ့မကြိုင်ကတော့မိမတွေရှိသေးတယ်ဗျဒါပေမဲ့မိမတွေကပြောမရလို့ဥပိ္ပခါပြူချားကြတယ်ကောင်ကျုပ်တို့နေ့ကမနက်မိုးလင်းတာနဲ့ရွာထက်ရက်ဆိုင်မှာအတူတူဆုံကြတယ်ပြီးတော့မနက်စာဖြစ်အရက်တော်ပြီးရေချင်ကြိုက်သွားပြီဆိုရင်တော့ကြက်ဝိုင်းဖြစ်ဖြစ်ဖဲဝိုင်းဖြစ်ဖြစ်လိုက်ရှာကြတာပဲဗျအဲ့ဒီမှာတဏီကိုချိန်ပြုံးနေမချိန်နိုင်ရင်တော့ရိုက်ကြနှက်ကြတယ်ဗျကျုပ်တို့ကလည်းရဲဆိုင်ရဲဆိုတော့ကျုပ်တို့ခံလာရတယ်ဆိုတာရှားတယ်ဗျရိုက်နေပြီးရင်တော့ရုံရောက်ခဲရောက်လိုက်ရှင်းရတာပဲဒါပေမဲ့များသောအားဖြင့်ကလူမိုက်ချင်းချင်းရိုက်ကြတာဆိုတော့ရဲရီမာရီတိုင်းနေသူရှားတယ်ဗျတယောက်နဲ့တယောက်ညှိုးတီးထားပြီးတော့အခွင့်တိုင်းစောမယ်ဆိုတဲ့ခေါင်းလေးကြီးပဲကိုကျုပ်တို့ပတ်စံဘလို့ရှားတယ်လဲတီးကျင်သွားပြီချင်းနေလည်းရတဲ့လူဖို့ငွေလဲမခက်ခဲ့ဘူးစိုးသလိုပါဗျာ။ဘူရကဟိုလူကိုရိုက်ပြီးပါဆိုရင်ရိုက်ပြီးတာပဲ။ရိုက်ကြတော့မှတေအောင်ရိုက်ပါလား၊လက်ကျိုးအောင်ရိုက်ပါလား၊ဈေးုံရအောင်ရိုက်ပါလား၊မတ်လောက်သားလောက်ဖြစ်သွားအောင်လားဆိုပြီးတော့အရိပေါ်ကြည့်ပြီးမေးဖို့ယူတာဗျာ။ခင်းအချီနေကလည်း88အရေးရင်ပြီးကစားလောက်ကဆိုတော့အချီနေကလည်းရဲရကလည်းမနေနိုင်ဘူးဗျာ။ဒီအပေါ်မှာကျုပ်တို့ကစီးပွားရှာစားနေရ။ရိုက်ခိုင်းတဲ့သူကလည်းခံများများဗျာ။တော်ရပါကတယောက်နဲ့တယောက်မချိနဲ့ရင်ချောင်းရိုက်ခိုင်းတာများတယ်တခါတလေဆိုရင်တနေ့တိုင်းရိုက်မှုနှစ်မှုလောက်ကျုံနေတာမျိုးရှိသေးတယ်ဒီတော့အလုံးနဲ့လက်နဲ့မပြတ်ဆိုးလို့လက်နဲ့ပတ်စံနေလဲမပြတ်ဘူးပေါ့ဗျာကျုံတော့မလောက်နာမည်ကြီးကလေးဆိုရင်မန်းလေးဘက်ကတော့မှခေါ်ပြီးရိုက်ခိုင်းတာတွေရှိတယ်တညာတော့ကျုံနေကြိုင်နေထုံးစံတိုင်းလူမဲမသိအောင်တောက်စားပြီးတော့အိမ်ကိုပြန်လာခဲ့ကြတယ်ဗျငကြိုင်ရဲ့အိမ်ကရွာထိန်သားဆိုတော့သူကအရင်ရောက်သွားတာပေါ့ကျုပ်တို့အိမ်ကရွာစွန်လောက်မှာဆိုတော့ကျုပ်တယောက်တည်းပြန်လာခဲ့ပါရောအိမ်ရောက်တော့ဘွားအိတ်တောင်နေပြီဗျကျုပ်ရလာခဲ့တဲ့ပတ်စံလေးတွေကတချို့တော့ဝက်ကိုအပွားစီဖို့အတွက်သူ့ဖြာအောင်မှာထိုးထည့်လိုက်ပြီးကျုပ်လည်းအိမ်ရာပေါ်တက်အိတ်လိုက်တာပေါ့လူကလည်းမူးနေရဆိုတော့ခေါင်းနဲ့ခေါင်းနဲ့ထိလိုက်တာနဲ့အိတ်ပြော်သွားတာပဲဗျာဟေးကရောထစမ်းပါကွာမင်းရလေကျုပ်အိမ်နေတော့အတန်ကြားလို့ခေါင်းထောင်ကြည့်လိုက်တော့ခေါင်းရဲ့ဘက်ကနေခေါ်နေတာဗျเอ๊ะบดูแลกว่าง่าขอนี่ล่ะงาบ้ากว่าไม่จ่ายว่ะฮะไม่จ่ายดีเฉยบานาหลุดดารองกว่าจี้อ่ะดาเม้เผียะเม้โยไอ้บอก็นี่หนีช้าไล่ไปเนี่ยดูดิลาๆๆไอ้บอตักขึ้นนี่งาจ่ายโกจ่มเย็นတော့ไม่เห็นอยากอูยะดีกองก็ไอ้กองยิงกองนี่เปียวนี่อยากงาไอ้บอไม่ตัดတော့บ่ากระทงยางางาตีดีกว่าจ่มพี่กองตะบ้านนี่จี้กว่าบ้ากว่าพี่บาริပြောနေရလေခုနကပဲမင်းနဲ့ငါနဲ့အတူတူအိမ်ပြန်သွားကြလीကွာဟုတ်တယ်ငါအိမ်မရောက်ခင်
ဖိုးကျော်တို့ရောက်လာတယ်ကွာနောက်ရွာတိခဏလိုက်ခဲ့ပါဆိုလို့ခေါ်ပြီးတော့ရွာထင်းရောက်တဲ့ချိန်တူးဤနဲ့ငကောင်းကဓာတ်နဲ့ဝိုင်းခုတ်တာပဲကွာဟာမင်းပြောတာတကယ်လားတကယ်ပါဆိုမှကွာငါ့ရင်ကိုတော့ငါပြောပြီးပြီအခုမင်းကိုလာပြောရတယ်ချင်းဟဲ့အောင်မကြိုက်နေပါဦးနေပါဦးပေါ့ကျော် online မိရေဗျအဲ့နေရာကနေလဲငုတ်တုတ်ထိုင်မိသွားတယ်ဒီတော့မှအကျုပ်အိမ်မက်မက်နေမယ်တိလိုက်တယ်ဗျခေါင်းရင်တကားကလည်းပွင့်လို့ရေဗျကျုံစိတ်တဲ့အိမ်မက်လိုလိုတကယ်လိုလိုနဲ့လွန်ဆွဲနေတာပေါ့မကြိုက်ရလွယ်လွယ်သိမလားငါမူးပြီးတော့အိမ်မက်တွေရှောင်းမက်နေတာဖြစ်မှာပါကျုံလည်းဖြည့်သွေးလိုက်ပြီးတော့စောင်းချုံပြီးဆက်အိမ်နေလိုက်တယ်ဗျဟဲ့မြေကတော့ထတော့ဟဲ့မနမုန်းလေးတော့ကျုပ်ကိုအဖွားကလာနှိုးတော့မှကျုပ်လည်းငုတ်တုတ်ထထိုင်လိုက်ရတယ်။ခေါင်းလေးလည်းကိုင်နေရပါဗျာ။အဖွားကဈေးသားဖို့တော့အသင့်ဖြစ်နေပါရော။အဖွားဈေးသားမို့လား။အစကတော့ဈေးသားမလို့ပဲမြည်ရဲ့။ရွာထိန်သားရောက်တော့မှပြန်လှည့်လာတာ။ဘာဖြစ်လို့ပြန်လှည့်လာလဲ။အဖွားကမျက်စိပြက်မျက်နှာပြက်နဲ့မြင်းတငယ်ချင်းကကြာတေးပြီးဟဲ့။ဗျာ။ကျုပ်ဗျာကနေအတန်ချိန်နဲ့ online မြည်တယ်။အတိုင်တရားကိုတိတ်မထူးဆန်းပြီမဲ့ညာလာပြောတာကိုကြားပြီးတော့ပုံပြီးထူးဆန်းနေပြီရဗျာ။ဒါနဲ့ဖွားလက်တွေကိုဆွဲလိုက်ပြီးတော့ဘလို့ဖြစ်ပြီးတည်တော့ရလဲဖွားရ။သူများတက်လို့တည်ရပြောတာပဲ။ရွာပြင်းနှကုံးရှိနာမှာဆက်ပြက်ပြီးတည်နေတာတဲ့။သူတည်တာကိုသူ့အိမ်ကလူတွေကိုအိမ်မက်ပြီးလို့ထွက်ကြည့်တော့မှအလောင်းကိုတွေ့ရတာတဲ့။တုပ်ပါးစပ်ကိုမစိနိုင်တော့ဘူးဗျာ။တုပ်ငေါငေါကြီးရက်နေပြီ။မြင့်တကယ်ချင်းနေရအောင်ဒီတိုင်းนี่လို့မကောင်းဘူးတော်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 ညနာလီပါလီတော်တဲ့အဝေးစားလီပါလီလဲပြီးတော့နာရင်တရင်သွားမိလိုက်စမ်းပါကျုပ်လည်းဖားပြောရနဲ့မျက်နှာကိုကြပြားကြရတက်ပြီးတော့အဝေးစားလဲပြီးငကြိုင်အိမ်ကိုထွက်ခဲ့ပါရောနာရင်အိမ်ဆိုပေမဲ့ငကြိုင်တို့အိမ်မှာလူသိမ့်မစီဘူးရဒီကောင်လူမိုက်ဆိုတော့တူတီသွားလို့ဝမ်းနေတာထက်ဝမ်းတော့နေကြတဲ့သူကပိုပြီးများနေပါဗျာသူညမရီနဲ့မိမရီလောက်ပဲရှိတယ်ကလာသားရင်းကတော့ငကြိုင်အတွက်အခေါင်းဆက်ပြီးနေကြတယ်။ကျုပ်ရောက်ပြီးငကြိုင်ကိုကြည့်လိုက်တော့ငကြိုင်ကအစင်းစင်းကြီးတေလို့ဗျာ။လေဝင်းကိုလည်းအဝိတ်တင်နဲ့ပတ်ထားသေးတယ်။ကျုပ်အချစ်ဆုံးတငယ်ချင်းပေးလာဆိုတော့ကျုပ်လည်းသူ့အလောင်းကိုဆွဲဆွဲပြီးငိုတော့ပါဗျာ။ကျုပ်တို့နေဘက်မှာလူတွေရေဖဲဝိုင်းထောင်တာထုံးစံနေဗျာ။ဖဲဝိုင်းထောင်ပြီးအကောက်ကောက်ရင်းနဲ့အနာရေးအတွက်အလူငွေလည်းတစ်ဖက်တစ်လမ်းကဖြစ်တာပေါ့ဗျာ။ငကြိုင်နာရေးကမနှစ်ပိုင်းကမစီကောင်းပြီမဲ့ညာဘက်ရောက်တော့လူတွေကိုအုံအုံထနေရပဲလူမိုက်တီရာဆိုတော့လူမိုက်တီကပဲဖဲဝိုင်းလာထောင်ကြတယ်ဗျအိရှေ့မျက်နှာပြင်မှာဖျားချမ်းကြီးခင်းထားပြီးတော့ဖဲဝိုင်းထောင်ကြတာဝိုင်းနေ၃၄ဝိုင်းရှိပါရောဖဲဝိုင်းနေအရှိနားမှာတော့ငကြိုက်လောင်းကိုအခေါင်းထဲထည့်ပြီးတော့ခြားထားကြတယ်ကျုပ်လည်းတကယ်ချင်းတီကဝမ်းနေပြီမဲ့ဖဲဝိုင်းမြင်တော့မနေနိုင်ဘူးဗျဒါနဲ့လူမိုက်တီရိုက်တဲ့လက်ကြီးဝိုင်းမှာဖဲဝင်ရိုက်ပါရောဒီအချိန်ဖဲဝိုင်းနေကိုလူနည်းရဝေလာတယ်ဗျတူကြီးနဲ့ကောင်းဆူရေကောင်းနေပေါ့ဒီကောင်တွေကအကျုပ်တို့ရွာသားတော့မဟုတ်ဘူးဗျာမိရွာကကောင်းနေဖဲဝိုင်းနေကိုဝေလာရင်တည်နေတဲ့ငကြိုက်လောက်ကိုကြည့်ပြီးတော့ပြုံးပြီးပြီးလုံနေကြသေးတယ်ဗျာကျုပ်လည်းမတ်တက်ထလာရင်နဲ့ဖျောက်တူကြီးမင်းဘာလာလို့တာလဲဟာမတိုင်ကိုလာပါလေဆိုမှဖဲရိုက်ဖို့လာတာပေါ့ဗါလေငါတို့ကမလာရတော့ဘူးလားကျုပ်မသားတော့ပါဘူးဗျာငကြိုက်မဲ့ဘေးတော့ကသူ့ကိုတက်တာတူကြီးနဲ့ငကောင်းလို့ပြောရင်မလားဒါပေမဲ့ဒီတိုင်းချပြောရအောင်ကလည်းဘာတတ်တယ်မှမရှိတာဆိုတော့ကျုပ်လည်းငြိမ်နေလိုက်ရတယ်တူကြီးတို့ကငွေရှင်ရည်နဲ့တူရဲ့ဗျာ90တန်းလေးကိုအထက်လိုက်ကင်လာတာဗျာကျုပ်လည်းဖဲရိုက်နေနေဖျောက်တူကြီးမင်းတို့ငွေရှင်နေပါလားကွာဟုတ်တယ်ကတော့ငါတို့အလုပ်လေးတစ်ခုပြီးသွားလို့မျိုးမျိုးမြင့်မြင့်လေးရလိုက်တယ်ဗားလေးပါငကြိုင်သေးလို့ရလိုက်တာတော့မဟုတ်ပါဘူးနော်၎င်းမျက်နှာကအကွက်ကနေပြက်သွားတယ်ဗျနောက်တော့တူအီးကိုတစ်ချက်ကြည့်ရင်တူအီးဆိုတဲ့ကောင်ကတော့တူအီးရဲ့ကောင်များသူ့မျက်နှာကတော့ခက်ပြုံးပြုံးပါပဲကိုသက်ထားတဲ့လူရဲ့နာရီကိုလာပြီးဖဲလာရိုက်တယ်ဆိုကြတဲ့ကတော်တော်တူအီးရဲ့လူမလူပဲဗျကြောပြေဒီကောင်ကိုကြည့်ပြီးနပန်းကြီးထထကျင်းကျင်တာဗျဒါပေမဲ့ဘေးမှာလူတွေရှိနေတာဆိုတော့ဒီလိုလှုပ်လို့ကလည်းမရဘူးနိဖဲရိုက်နေရင်ကျုပ်ကန်ဆိုးပါရောဒီနေ့မှဖဲပွင့်နေရအញ្ញန်ညီကြီးကြောင့်တော်တော်ရှုံးနေပါရောဒါနဲ့ဘာရင်မဟုတ်ဘူးငကြိုက်အကောင်းကိုကြည့်ပြီးတော့ပြောလာပြီလေမကြိုက်ရင်ငါတော့မွေးနေပြီဟာနည်းနည်းပါးပါးကိုကြီးစမ်းပါအောင်ကွာဘဇက်ကခက်တိုးတိုးလေးပဲပြောလိုက်မိရဗျမကြိုက်ကြောင်မေးလားတိုက်ဆိုင်လာတော့မသိဘူးဗျာ
ဖဲရီကဖဲကောင်းလေးကြီးတက်လာတာဗျာ။ကိုဘဲဆက်တိုက်တုတ်ဘဲနိုင်နေရနဲ့ဝိုင်းထဲကလူရီရောင်မှတန်တရာဖြစ်လာတယ်။အထင်းကိုကြည့်လိုက်တော့လေညာ9နာရီကျော်ပြီဗျာ။တနေကုန်နိုင်ရင်အိမ်ရောက်နေတဲ့ကျုပ်ကဘာမှမစားရသေးဘူး။ဘိုက်ဒီကလည်းစားလာပြီ။နိုင်ရင်ကတော့ကြွေးပါတယ်။ကျုပ်ကမစားချင်တာပါ။ဒါနဲ့ဖဲမိုင်းကနေမတ်တက်ထလိုက်တယ်။မထင်တဲ့တူကြီးကကျုပ်ကိုကြည့်ရင်းနဲ့ဟဲ့ကတော့ဒီလိုတိုင်ပိုင်းလိုရာသေးလားကွာ။ဟာတူကြီးကဒါချင်းပိုင်းမှမဟုတ်တာ။မတိုင်ကဖဲဝိုင်းကွာငါဘာသာကစော့ခြင်းစော့မယ်မစော့ခြင်းမစော့ဘူးဘာဖြစ်လဲကွာတူကြီးကလည်းမတက်ထားရပြီးတော့ဟဲ့မင်းပြန်ရအောင်မကောင်းတော့ဖိုးကျော်တို့လည်းမတက်ထားရကြတယ်ဗျာနာရီအိမ်မှာရရုပ်တည်းဖြစ်ကုန်တာပေါ့ဒီတော့နာရီရှင်တွေကဝိုင်းကိုဝင်ထိန်းကြတယ်ရွာတွေကလူကြီးတွေလည်းရှိနေရနဲ့တူကြီးတို့သုံးယောက်ကဘာမှမပြောတော့ဘဲတွက်သွားကြတယ်ဗျာကျုပ်လေးရတဲ့ငွေတွေကတဝက်လောက်ကိုငကြိုက်ကြပါလိမ့်ပေးလိုက်ပါရင်ကျန်တဲ့ငွေတဝက်ကိုတော့ပစိုးကပုံစားတွေထည့်ပြီးအိမ်ကိုပြန်လာခဲ့တာပေါ့ဗျာညာ9နာရီဆိုတော့ရွာလေးကလူတွေတော်တော်များများအိမ်နေကြပြီဗျအိမ်ကိုပြန်လာတဲ့လမ်းမှာကျုပ်အနောက်ကနေတပုံးပုံးနဲ့အရှောင်းကြီးရဲ့အတန်ကိုကြားလိုက်ရတယ်ကျုပ်ကတူကြီးတို့ထင်ပြီးလှည့်ကြည့်လိုက်တော့လူတယောက်မှမရှိဘူးဗျာတရေမကြောက်တဲ့ကျုပ်တော်မှကြောမိချမ်းသွားတယ်ဒါနဲ့အိမ်ဘက်ကိုပြန်လဲမှာကျုပ်အရှိပိတ်ရနေတယ်မကြိုက်ဘူးတွေ့လိုက်ရပါရောကျုပ်ပြည့်ဒူးရီတဆက်ဆက်တုံသွားပြီးရောမကြိုက်မင်းလားလာရအောင်မှာမကြိုက်မျက်နာကိုထင်ထင်ရှားရှားမြင်နေရတယ်ဗျဘာလဲကတော့ရမင်းကဖေးဝိုင်းမှာပတ်စပ်နေနိုင်တာတော့ငါတော့မိသွားပြီလားမဟုတ်ပါဘူးမကြိုက်ရရေဆုံကုန်းတဝက်ဆိုပြီးတော့ငါနိုင်ခဲ့တဲ့ငွေတဝက်ကိုမင်းနမောပြီးခဲ့ပါရဲ့ကွာဒီပါကွာငါစတာပါကွာဒါနဲ့ငါမင်းကိုအကူကြီးခုတောင်းနေတယ်တကယ်ကြီးအကူကြီးဟုတ်လားပြောလေကွာငါအရက်တော့ချင်တယ်ဟေးမင်းကအရက်တော့ချင်တယ်ဟုတ်လားတကယ်ကအရက်တော့လို့ရတော့လားရတာပါကွာအရာလူတွေကငါ့အတွက်ထမင်းပွဲတော့ပြင်ပေးပါတယ်ဒါပေမဲ့အရက်ပလင်းမထောင်ပေးဘူးကွာငါအရက်တော်တော်ငတ်နေလို့ပါကွာမေးမရရှိငေါ့နည်းနည်းမျှစားပါခက်တာပဲငကြံရငါအိမ်မှာလဲအရက်ဝဲမထားဘူးကွာဒီလိုလို့ကွာမင်းအရန်တောက်ချင်ခဏအောင်ထားလိုက်မနေ့ကျတော့ငါဝဲတိုက်မယ်ဟောကွာမနေ့တောက်ချင်မှာတော့မင်းကိုပြောနေရောမလားငါအခုပဲတောက်ချင်တာဒီချိန်ဆိုရင်ရွာတိတ်ကကိုပြောင်ကြီးတို့အရက်ဆိုင်အပိတ်လောက်တည်ဘူးကွာငါ့ကိုသွားဝဲပေးစားမှာကွာမိုးတော်တော်ချုပ်နေပြီငကြံရကျုပ်လည်းဝယ်မပေးခြင်းလို့တော့မဟုတ်ပါဘူးဗျ။ဒါပေမဲ့လည်းဒီလိုအချိန်မျိုးရွာပြီးမထွက်တာကောင်းနေဗျ။ခဏကဖေးဝိုင်းမှာတူကြီးတို့နဲ့လည်းကြီးလာခဲ့တယ်မလား။ဒီအောင်ကရွာထဲမှာတော့ဘာမှမလုပ်ရဲပေမဲ့ရွာမြေမှာကျုပ်ကိုချောင်းပြီးလှုပ်ရင်ကျုပ်လည်းငကြိုက်တော့လိုက်သွားရမှာပေါ့။ကျုံညင်းလိုက်တော့ငကြိုက်ကတော်တော်ဒေါသဖြတ်သွားတယ်။ဖေးကတော့မင်းကောဝယ်ပြီးမလားမဝယ်ပြီးဘူးလား။မင်းမဝယ်ပြီးဘူးဆိုရင်မင်းဖောက်ငါ6တော့ကျုံအောင်ချိုးလိုက်ပါတော့။မလုပ်ပါနဲ့ကွာငါအခုပဲတောင်းဟဲ့ပြပါမယ်ကွာခဏတော့ဆောင်ကွာဟုတ်ပြီလားဒီလိုနဲ့ကျုပ်လဲရွာပြင်ဘက်ကိုအပြေးတစ်ပိုင်းနဲ့ထွက်လာခဲ့တာပေါ့ကိုပြောင်ကြီးတို့ရက်ဆိုင်ဆိုတာကရွာဟိုးဘက်တာလန်းထိန်သားမှာဖွင့်ထားတဲ့ဆိုင်ပြကျုပ်တို့ရွာကနေထွက်ပြီးတော့လယ်ကွင်းနေကိုဖြတ်သွားရသည်ရဲ့ပိတ်တော့မဝေးဘူးဆိုပေမဲ့ဒီအချိန်သွားဖို့တော့အချိန်ကောင်းမဟုတ်ဘူးဗျာကျုပ်ဒီလိုရင်တာလန်းမဘော်ကကိုပြောင်ကြီးဆိုင်ကိုရောက်ခဲ့ဆိုင်ကထူးထူးဆန်းဆန်းမပိတ်သေးဘူးဗျာကျုပ်ဆိုင်နဲ့ပြေးဝင်လိုက်တော့တူအီဖိုးကျော်နဲ့ငကောင်းတို့သုံးယောက်ကအရက်တီတောက်နေပါရောကျုပ်ကမြင်တော့ဝိုင်းပြီးတော့စိုက်ကြည့်ကြတယ်ကျုပ်ကဒီကောင်လေးကိုအမေးကြီးအောင်ဆောင်ပြီးတော့ကိုပြောင်ကြီးစီမှာအရက်နှလုံးမှားလိုက်ပါရောတစ်လုံးကကျုပ်ဖို့တစ်လုံးကတော့ဟိုကောင်မကြိုက်ဘူးပေါ့ဗျာအရက်နှလုံးကင်ပြီးဆိုင်ထဲကနေပြန်ထွက်လာတော့တူအီရွတ်တည်းမရှိတော့ဘူးဗျာဒီကောင်လေးပြန်သွားတာဖြစ်မှာကျုပ်ပလင်းကင်ပြီးရွာကိုအပြေးလာခဲ့တော့ကုတ်ကူပင်ကြီးအောက်အရောက်မှာလူသုံးယောက်ကဘွားကနေပေါ်လာပြီးတော့ကျုပ်ကဝိုင်းလိုက်ကြတယ်အမောင်ရိတ်သေးဆိုတော့ဘသူမှန်းတော့တေးချမမြင်ရဘူးဆိုပေမဲ့တေးချလာကတော့တူကြီးတို့ပါပဲဗျာဒီအောင်နေကတရှိရီကိုင်းတို့ဗျာကျုပ်လေးလက်ထဲကပလင်းကိုကျင့်နေအောင်စုပ်ကင်ထားလိုက်တယ်ဒီအောင်နေစားလိုက်ပြီဆိုရင်တော့ကျုပ်ကဒီအတိုင်းဘယ်အသေးခံလဲဗျာကျုပ်ခုန်ကျုပ်အားနဲ့ရသလောက်တော့ပြန်တက်ရမှာပဲဟဲ့အောင်မင်းဖဲနိုင်ထားတဲ့ပတ်စံနေငါတို့ပေးစမ်းမရှိတော့ဘူးအဲ့ဒီပတ်စံလေးအကုန်လုံးကိုကျုပ်ငယ်ချင်းနာရီမှာကုမေဖြစ်ထည့်လိုက်ပြီဘာကွာ
ဒီလောက်များတဲ့ပတ်စံတွေကိုကိုယ်ဝေဖြစ်ထည့်လိုက်ရဲ့လားမင်းသိလို့တာပြတော့ဓာတ်ငိုက်ထားတဲ့လူတယောက်ကကြောက်ကိုအနောက်ကနေဓာတ်နဲ့ဝင်ခုတ်တယ်ဗျလူပုံစံခံမဲရတဲ့လောက်ကတော့ဖိုးကြော်မင်းကြောက်လေလူမိုက်ဆိုတော့ဒီကောင်လေးလောက်တော့လှင်ပြီးသားပါဗျာခေါင်းကိုအသာငုံရှောင်လိုက်တဲ့အခါမှာဓာတ်သားကကြောက်ကောင်းပေါ်ကနေဝေးကနေဖြတ်သွားတယ်ဗျာကျုပ်ကတတောင်နောက်ပြန်တဲ့ဒီကောင်ရဲ့ရင်ဝါကိုလှဲ့ပေါက်ချလိုက်တော့ဒီကောင်အိတ်ကနေအတန်မြည်ပြီးတော့အနောက်ကိုရိုင်လေးကျသွားပါရောကျန်တဲ့နှစ်ယောက်ကကျုပ်ကိုဂိုင်းတူဝင်ခုတ်တယ်ဗျကျုပ်နဲ့အရှောင်မြန်ပြီလို့သာပေါ့ဒါမဲ့နှစ်ယောက်တစ်ယောက်ဆိုတော့တိတ်တော့မရှောင်နိုင်ဘူးဗျတချီမှာဒီကောင်တကောင်ကကျုပ်ရင်ဝါကိုစောင့်ငတ်လိုက်တယ်ကျုပ်ခရီးကြသွားတော့နောက်တစ်ယောက်ကကျုပ်ကောင်ကိုဓာတ်နဲ့ဝိုက်ခုတ်ပါရောကျုပ်ပြင်သေးပြီလို့ပဲထင်လိုက်တာဗျဒီအချိန်ဖြောင်းကနေအတန်အင်းနဲ့တူသားသမားလင်းထွက်သွားပါရောလင်းသွားတာကမှဆင်းလယ်လောက်ကိုလင်းထွက်သွားတာဓာတ်ကိုက်ထားတဲ့နောက်တစ်ယောက်ကအကျုပ်ကိုကြောင်ပြီးတော့ကြည့်နေရဗျာဒီအောင်လေးခွတ်ဆိုတဲ့အတန်ကြားရပြီးအနောက်ကိုလင်းထွက်သွားတာပဲဗျာခဏကကျုပ်ရင်ဝါကိုတတောင်နဲ့တွန့်လိုက်လို့လဲကြနေတဲ့ကောင်ကမူမူကြီးကောက်ကငင်ကားနဲ့ထလာတယ်ဗျာဒီကောင်ကသူ့လက်ထက်ကဓာတ်နဲ့ဟိုနှကောင်ကိုခုတ်ပါရောဟိုကောင်လေးလည်းကြောင်စီစီနေဗျာသူတို့အသုံးရအချင်းချင်းခုတ်ကြထစ်ကြလုံနေတဲ့အချိန်မှာပဲကျုပ်လေးရွာလေးကိုအပြေးဝင်ခဲ့ပါရောဘသူလက်ချက်လေးဆိုတော့ကျုပ်သိပါရဲ့ကြာဟုတ်ကောင်မကြိုက်မင်းနေပါဗျရွာလေးရောက်တော့မှကျုပ်လေးရွာလေးကလူတွေကိုအော်ဟစ်နေမိရဲ့လှုပ်ပေါင်းပြုံးရွာပြင်မှာဓာတ်ရီနဲ့ခုတ်ကုန်ကြပြီခုတ်ကုန်ကြပြီဗျရွာသားတွေထွက်လာပြီးရွာပြင်ကိုပြေးကြည့်ကြတယ်သူတို့နဲ့အတူတူကျုပ်လေးအပြေးလိုက်ခဲ့တာပေါ့ခုတ်ကြထိကြတဲ့နေရာကိုရောက်တော့လူတယောက်ကဓာတ်နဲ့လက်ပိုင်းမှာစိုက်ပြီးစင်စင်ကြီးသေးနေတယ်ဗျာကျန်တဲ့လူနှစ်ယောက်ကတော့ထွက်ပြေးသွားတဲ့ပုံပဲဗျဒီလူကမျက်နှာကိုပစိုးနဲ့အုပ်ထားတယ်ဆိုတော့ဘဲသူဘဲဝမန်းသိအောင်ရွာသားတွေကလှမ်းကြည့်ကြတယ်ဒီအကောင်ကတည်နေတဲ့လူကတိုးကြီးဖြစ်နေရဲ့ဗျမြေပေါ်မှာလည်းနရွက်တစ်ဖက်တွေ့ရတယ်ဗျတိုးကြီးနရွက်မဟုတ်ဘူးဆိုတော့ဘသူနရွက်ပြက်ပြီးကြားကလေးမသိပါဘူးဒွေးကွက်တွေနဲ့အိုင်လို့ဗျလူတွေအတော်များလာတော့မှကျုပ်လည်းပလင်းလေးပိုက်ပြီးပြန်လာခဲ့တယ်ခြံဝန်းရှိနာရောက်တဲ့ကခြံဝန်းတောင်းတော့မှလူတယောက်ကထိုင်နေတဲ့ဗျာဖျက်ရတော့မကြိုက်ခုနကကောင်နေတည်းကမင်းလက်ချက်မလားဒါဘောကငါ့ကိုလှုပ်တဲ့ကောင်တကောင်တော့ကြွသွားပြီဟဲ့ငါပြောတယ်မသိပြောတယ်ကွာကြွပြောရင်ဒါလေးတောက်လိုက်အောင်ကွာဒါနဲ့မင်းဘယ်လိုလုပ်လိုက်တာလဲမင်းတကောင်နဲ့တွန့်လိုက်အရှိုက်ကြည့်ပြီးမိသွားတာကဖိုးကြော်ကွာငါဒီကောက်ကိုယ်တည်းဝင်ပူပြီးတော့နည်းနည်းဆုံးမလိုက်တာတူကြီးကပြန်ခုံးလို့ဒီကောင်နှရွက်တစ်ဖက်ပြက်သွားသေးတယ်။ငတိုင်းကပြောင်းရင်းဆိုရင်ကျုပ်ကမ်းပြလိုက်တဲ့အရက်ပလင်းကိုဖင်ထောင်ပြီးမော့ချတာပဲဗျ။ဂလူးဂလူးနဲ့အတန်ကြီးကကြောက်စရာကြီးဗျ။တူတော့ပြီးတော့ပလင်းကအရက်တစ်စက်မှတော့မကြံတော့ပါဘူး။ပြီးတော့ကျုပ်ကင်ထားတဲ့ပလင်းကိုလှမ်းကြည့်တယ်။ဖျောက်ကတော့ငါ့ကိုအဲ့ဒီပလင်းပေးစမ်း။ဟာမင်းလည်းဒပလင်းငါလည်းဒပလင်းပေါ့ကွာ။မင်းရမင်းတော့ငါ့ငါတော့ပေါ့။တော်ပြီငကြိုင်ရငါလေးအရက်စာတို့လက်တွေအောင်တုံနေပြီကွာကျုပ်ပြပြဆူဆူနဲ့ပလင်းကိုဖွင့်ပြီးတံကုံလောက်မောချလိုက်တယ်ဒီအခါငကြိုင်ကကျုပ်စီကိုပြေးကုန်ဝင်လာတာပဲဗျာကျုပ်ကနှပန်းဝေလုံးပါရောဒီကောင်ကတရေဖြစ်ပြီးရောမှတော်တော်အားတန်လာရည်ဗျကျုပ်နဲ့လေအရင်ကခဏခဏရံဖြေပြီးလုံးကြထွေးကြဘူးပေမဲ့ကျုပ်နိုင်နာကြီးပဲအခုကျတော့ဒီကောင်ကကျုပ်ကိုကြီးတက်တက်ဖိနေရောလားနောက်တော့ကျုပ်ရင်ဘွားပေါ်တက်ထိုင်ပြီးကျုပ်လက်သေးကပလင်းကိုဆွဲလူနေကျုပ်ပြင်းလို့တော့မလုံနိုင်တော့ပါဘူးဗျာဒီကောင်ကကျုပ်ကိုခွာထားရင်အရက်တွေကိုတောက်ချလိုက်ပါရောကောင်းတယ်ကောင်းလိုက်တာကတုံးရမင်းကကျေးဇူးတင်ပါတယ်ကျုပ်လက်ဒီကောင်ကိုအော်ပြီးတော့ဆဲရတာပဲဗျာအရက်အရန်ကြိုက်တဲ့ကျုပ်ဒီကောင်ကြောင့်တစ်ရက်လုံးအရက်ငတ်ခဲ့ရပါရောလားဒီကောင်ကတော်ပြီးရနဲ့အိမ်ပြန်တော့မယ်ဆိုပြီးတချိုးတည်းလစ်တော့တာပဲနောက်ရတော့ရွာလူကြီးကငကြအိမ်မှာဖဲဝိုင်းထောင်ခွင့်မပေးတော့ဘူးဗျ။ညာခုတ်ကြထိကြရဲအမှုမှာဖဲဝိုင်းကရန်စားကြောက်လို့ထင်ပြီးဖဲဝိုင်းပိတ်လိုက်တာပဲဗျ။ကျုံလေးလုံးစရာမရှိတော့ဘူးပေါ့။ငကြိုင်ကိုလည်းမတွေ့တော့ဘူးဗျ။တုံးရနေတဲ့ခါငကြိုင်လောင်းကိုမြေချကြတယ်။ကျုပ်ကတငယ်ချင်းဆိုတော့အစာစောကူညီပေးရတာပေါ့။မြေချတဲ့နေ့မှာပဲမိုးရီအကြီးကြီးရွာပါရော။ဒီလိုနဲ့မြုံမဲ့မြေကြီးကြီးကရေဝေပြည့်ပြီးမြုံမရပဲဖြစ်နေတာပေါ့။ရွာလူတွေကတမျိုးစီစဉ်ကြတယ်။အလားကတော့အခေါင်းကိုဇရက်ပေါ်မှာထားခဲ့ပြီးမိုးဆဲသွားတာကိုစောင့်ဖို့ပေါ့ဗျာ။မိုးဆဲသွားပြီးတော့နည်းနည်းချောက်ချောက်တွေ့တွေ့ဖြစ်သွားပြီဆိုတော့မှအလောင်းကိုမြုပ်ကြမယ်ပေါ့
ကျုပ်ရဲ့နောက်ပြီးတော့ဆန်ရှေလို့ခေါ်တဲ့လူနှစ်ယောက်ရဲ့ကိုပတ်စံနေပြီးထားခဲ့ကြတယ်ဗျာ။ဘာသူပါပို့လာတဲ့သူတွေကတော့ပြန်သွားကြတာပေါ့။မိထားတော့ပဲနေလဲတလားကြီးဗျာ။မိုးတိမ်မလားတိမ်မလားနဲ့စောင့်နေရင်ညနေကတဖြည်းဖြည်းဆောင်းလာပြီပေါ့။ဆန်ရှေဆိုတာကလည်းလူမိုက်တော့မဟုတ်ပြီနဲ့တော်တော်အကြောင်းလည်းနဲနေသူဗျာ။ဒီကောင်ကဗမာမဟုတ်ဘူး။ခရင်လဲခရင်ကိုဘာသာမဲ့လို့လေပြောလို့ရတယ်။ဘာလို့မှအယုံကြည်မရှိရ။ရွာမှာနိုင်ဖြစ်ပြီးမြေမြုပ်ဖို့ဆိုရင်ဆန်ရှင်ကိုပဲအားကိုးတာများတယ်။ရွာတုံးတယ်ဆိုတာကရွာသားတွေကမှမတော်ဝင်ဘူးမဟုတ်လားဗျာ။အဲဒီဆန်ရှင်ကတော့လုံးဝမကြောက်ပါဘူး။အရင်ကဆိုရင်သူတယောက်တည်းကြံနေခဲ့ပြီးတော့မြေဖို့မြုပ်နေပြီးမှတ်တိုင်နေပါပြီစိုက်ပြီးတော့မှသူကရွာပြန်လာတတ်တာ။အခုလည်းမိုးများတိတ်မလားဆိုပြီးကျုပ်တို့နှစ်ယောက်တုံးတယ်စရဲ့ကြီးထဲမှာထိုင်နေကြံနေခဲ့ပါရော။ညနေရဆောင်းလာပြီဗျ။မိုးကဖွဲတဲဖွဲတဲတော့အကျနေပြီ။ကျောက်တုံးရောက်ဘေးနားမှာငကြိုင်ကိုအထည့်ထားရအခောင်းကြီးရှိရဗျာအပုံနဲ့နေတော့မှထွက်နေပါပြီဗျာကဲဒီတိုင်းဆိုရင်တော့ငါတို့မိုးချုပ်တော့မယ်ထင်ပါမင်းမကြောက်တတ်ဘူးမလားကတော့မကြောက်တတ်ပါဘူးဗျာဒါပြင်မင်းဒီမှာခဏစောင့်နေကဲငါခဏပြောင်းအောင်မယ်ကွာငါဒီမှာနောက်ကျမယ်အကြောင်းတော့ပြောအောင်မယ်အပြန်ကြတော့အရင်နဲ့တမင်ယူလာခဲ့မယ်ဒီချိန်နေဆိုရင်ညဘက်မှာအလုပ်ဖြစ်လာမယ်ကွာကြုံကြမှုကတော့ညာဘက်လူဒီကောင်ကိုမမြုပ်ကားမှုဆိုလားပဲเนาะကိုဆန်ရှင်။ဟာကွာမင်းရလေတော်ရီမယုံစားပါနဲ့ကွာ။ညာဘက်မမြုပ်ခိုင်းမှုဆိုတာမှောင်လို့။ပေါင်ကြီးမဲကြီးတဲ့အလုံလို့ရတာတူးရအစွမ်းရတာဆိုတော့မတော်ရင်ပေါတူးတွေပါရင်းနဲ့ခုံမိပြီးဒဏ်ရာရမှာဆိုလို့ရှေးလူကြီးတွေကတားမြစ်ခဲ့တာပါကွာ။မဟုတ်ရင်လည်းပြီးရပဲဗျာ။ဘာလဲမင်းကကြောက်လို့လား။ပြောတော့မင်းကလူမိုက်ဆိုဆန်ရှင်ရဲ့စကားကကျုပ်တက်တီကိုလာဆော့ပေးနေတယ်လို့ပဲဗျာ။ဒါနဲ့ကျုပ်ကရင်ကိုကော့လိုက်ပြီးတော့မကြောက်ပါဘူးဗျာ။လုံးဝကိုမကြောက်တာ။အေးဒါပြေခဏဆောင်ကွာ။တိတ်မကြပါဘူး။15မိနစ်လောက်ပါပဲကွာ။ဆန်ရှင်ကပြောပြီးတော့ဇရဲဘော်ကခုံဆင်းပြီးထွက်သွားတယ်ဗျာ။ကျုပ်ပြမိုးကိုမော့ကြည့်ပြီးအပြစ်တင်နေမိရဲ့။မိုးကလည်းဒီနေ့ကျမှလာကောင်းနေသေးတယ်။မကြိုက်ကိုမြုပ်ဖို့တူးထားတဲ့ကြီးကြီးထဲမှာလည်းရေရေပြည့်နေရမနေဘူးဗျာ။ဒီသားကပြောတော့ရေရေစိတ်စိတ်ပြီးပြေးလာတယ်ထင်ပါ။ဇန်ရှင်သွားတာခဏလေးဆိုပေမဲ့ကျုပ်အတွက်တော့အကြာကြီးလို့ထင်နေမိရဲ့ဗျာ။ခဏကြာတော့လေရီကလည်းတဝောဝောနဲ့တိုက်ပါရော။ဇရဲအမိုးတစ်သားပြားကလေရီလန်တော့တတောင်းတောင်းနဲ့ရိုက်နေတဲ့အတန်ကလည်းကြောက်ဖို့ကောင်းတယ်။ညနေ9နာရီကျော်တဲ့အပြင်မိုးကလည်းမှောင်နေရဆိုတော့တုတ်တန်ထဲမှာအမောင်တူးကတဖြည်းဖြည်းဖုံးလာတယ်ဆိုပါတော့။ကျုပ်စိတ်ကိုတင်းထားပြီးမဲ့တော်တော်ကြောက်လာပြီ။ကိုစိတ်ကကိုကိုပြန်ချောင်းလန့်နေတာကလည်းတော်တော်ဆိုးတယ်ဗျဒီအချိန်ကျုပ်ကိုခေါ်တန်ကြရတယ်ဗျဖျောင်ကတော့ဖျောင်ကတော့ကျုပ်ပြင်းဆန်းရှီလာပြီဆိုပြီးတော့လှဲ့ကြည့်မိတယ်ဆန်းရှီကတော့အရင်ရောင်တော့မတွေးရပါဘူးဗျအတန်ကအခက်အုံဗျသိစားနားထောင်တော့မှအခေါင်းထဲကနေထွက်လာတယ်ဗျဖျောင်ကတော့ကျုပ်တို့ကလုံးတုံရင်လာပြီးတော့ဘလို့ကြီးဖြစ်သွားတယ်မသိဘူးဗျအကောင်းနေရတန်ကကျုပ်ကိုခေါ်မရတော့အကောင်းကြီးပါတုံဝုံဝုံနဲ့လှုပ်လာတယ်ဗျအကောင်းမှရိုက်ထားတဲ့တန်ကကျွတ်ထွက်ပြီးတော့ဇရက်ကျမ်းပေါ်ဂလောက်ကနေကြတယ်ဗျဘီးရနဲ့အကောင်းပုံကြီးပြင်သွားပါရောအထဲမှာပုံပွားနေတဲ့ငကြိုင်ကမုတ်တုတ်ထားထိုင်တယ်ဗျဘီးရကျုပ်ဘက်ကိုလှည့်ကြည့်တယ်ဒီကောင်လေးဘင်းကဓာကုန်းရာကြီးကဟာစီဟာစီနေဗျဒီကောင်မျက်လုံးကြီးကရောင်ကိုင်းနေပြီးတော့အပြင်ကိုတော့ပြူးထွက်နေတယ်ဟင်အောင်မင်းကငါခေါ်တော့မထူးဘူးလားမဟုတ်ပါဘူးငကြိုင်ရာငါရုတ်တရက်ဆိုတော့လန့်သွားလို့ပါကွာအောင်ပါငါ့အမေလန့်နေလားမင်းနဲ့ငါနဲ့ကအရင်နည်းဆုံးတငယ်ချင်းနေတော့ကတော့ဒါတော့မင်းကငါ့ကိုလန့်နေရလားမဟုတ်ပါဘူးကွာရုတ်တရက်ဖြစ်သွားလို့ပါငါမင်းကိုလန့်မလားတငယ်ချင်းကဒါဆိုငါ့ကိုရောကြောက်မလားငကြိုင်စကားပြောလိုက်တိုင်းသွားပြပြူကြီးတွေကငေါငေါချွတ်လာလို့ဗျတဖုံးကြီးတွေကတော့မဲတူလို့ပြောပစံဟားလိုက်တိုင်းအပုတ်နဲ့ကနှာခေါင်းနဲ့တိုးပြီးဝင်လာတယ်။မကြောက်ပါဘူးကွာ။မကြောက်ရင်လည်းပြီးရပဲ။ငါပိုက်စားတယ်ကွာ။ဟိုသမီးတို့ကငားဖို့မလား။ငကြိုင်ကလက်မမပူးချီထားတဲ့ကျိုးတွေဖြီးပြီးတော့အခေါင်းပေါ်တင်ထားတဲ့သမီးတို့ကိုဖြီးပြီးတော့စားတော့တာပဲဗျ။မစားရင်ပါဇက်တဲကကတိုးကားကိုလည်းထွေးကနေထွေးထုတ်လိုက်တယ်ဗျ။ဒါနဲ့ကြိုင်။မင်းကတည်ပြီးပြီမလား။အခုဒီကိုယ်လေးကိုဘလို့လို့ပြီးတော့ရောက်နေတာလေကွာငကြိုင်ကထမင်းလို့တန်လဲကြီးနဲ့ကျုပ်ကိုလှဲ့ကြည့်ပြီးတော့ဟာငါကိုယ်တိုင်ငါပြဲဝင်တာ
ဘာထူးဆန်းတယ်လဲကွာကတုံးရအေးအေးပါကွာမဆမ်းပါဘူးတက်တဲ့မင်းအခုတလောငါ့ဘောအချိုးတွေပြောင်းနေတယ်လို့ပဲနော်မပြောင်းပါဘူးကွာမင်းကထင်လို့ပါမပြောင်းရင်လည်းပြေးရပဲကွာငါ့ကိုတည်သွားပြီဆိုပြီးတော့မခေါ်ခြင်းမပြောခြင်းမလုံးနဲ့နော်လုံးလို့တော့မင်းငါ့လက်ချက်နဲ့နာသွားမယ်ကျုပ်တော့ကြောက်နေပြီလေစားပြီးတော့ပြီးတော့ငကြိုင်ကပြောင်းရင်နဲ့ဘိုက်သွားသွားပြီအဲ့တော့မှာကွာအဲ့လိုပြောပြီးအကောင်းလေးကိုပြန်လဲချသွားတာပင်ဗျာအကောင်းလေးအားကြပြီးဆန်းဆန်းကြီးပြန်ဖြစ်သွားတယ်ဗျာကျုပ်ကလည်းဒီကောင်ဘာလောက်တာလဲဆိုပြီးအော်ခေါ်ပြီးမဲ့ငကြိုင်ကတုတ်တုတ်တော့မလုံးကြပါဘူးဗျာဟာကတော့မင်းဘာလို့လုံနေရလဲဒီအချိန်ဆန်းရှည်ပြန်ရောက်လာတာဗျာလက်ထဲမှာလည်းမိခွက်နဲ့အရက်ပလင်းကိုကင်ထားသေးတယ်ကျုပ်လည်းဘာပြောရမှန်းကိုမသိတော့ပါဘူးဗျာဆန်းရှည်ကပွင့်နေတဲ့အကောင်းကြီးကိုကြည့်ပြီးတော့ကတုံးရမင်းဘိုက်ဆိုင်လေငါ့ကိုခဏစဘောကွာလူသေးရဲ့ထမင်းတုပ်ကိုဖောက်စားလိုက်ရတာလားကျုပ်ဘာကိုမှမပြောဘဲခေါင်းမင်းငိတ်နေမိတယ်ဆန်ရှင်ကကျုပ်ကိုကြည့်နေအခေါင်းကြီးလည်းပြွင့်လို့ပါလားဤကနမင်းဒီကောင်ပစက်ထဲကကတိုးကောင်နှိုက်ကြသလားကျုပ်ခေါင်းကပြလိုက်တယ်ဆန်ရှင်ကပီတီတီနဲ့ငါသိပါတယ်ကွာမတပစက်ထဲကတမတ်စိဆိုတာမင်းတို့လူဖဲသမားတွေအတွက်လက်ကြီးကောင်းတယ်မလားစိတ်ချစမ်းပါငါဒီကိစ္စဘသူကမှပြောပါဘူးကကဲကဲအကောင်းကြီးကိုပြန်ဖို့လိုက်ရအောင်ဟင်ဆန်ရှင်ကပြောပြောဆိုဆိုနဲ့တန်ချောင်းကြီးပြန်កောက်ပြီးတော့အကောင်းဘုံကိုပြန်ဖုံးလိုက်တယ်ဗျာဒီအချိန်ဘိုးကလည်းတိတ်သွားပြီခေါင်းငယ်မှာတော့မှတိမ်မြင်မြင်လေးတွေပဲရှိရတယ်ဆန်ရှင်ကမိကွက်ထွန်းလာပြီးတော့ကဲငါတို့လုပ်ငန်းစကြမေးဒီကြီးကြီးတွေရရှိတယ်ဘယ်လိုလုပ်မလဲဗျာအဲ့ဒီကျမတုံးတော့ဘူးလေကွာတို့တွေကျင်းအစ်စ်ထက်တူးကြတာပေါ့ဗျာကျုပ်တို့နေရာတွေတူးမှာလားညီပြောပါလေကွာတိတ်ပြီးနဲ့နဲ့လည်းမတူးပါဘူးဒါကွာစားကြရအောင်ဆန်ရှင်ကပေါက်တူးယူပြီးထသွားတာနဲ့ကျုပ်လည်းသူ့အနောက်ကနေတင်းင်းပြားယူပြီးလိုက်ခဲ့ရတာပေါ့တုံးတန်နဲ့နေရာတနေရာရှာပြီးတော့ညီကြီးကိုတူးကြရတယ်ဗျာညီရင်းတူးနေတော့ချင်းမျက်စိလောက်ပဲရောက်သေးတယ်အကောင်းကတုတ်တန်စရဲ့ပေါ်ကနေရှော့ကြသွားပါရောကျုံနေဆန်ရှင်နဲ့ဒီအဖြစ်ကိုအတူတူမြင်လိုက်ပါရင်ဆန်ရှင်ကကျုပ်ကိုကြည့်နေမင်းအကောင်းဘုံပြန်ပိတ်ပြီးတော့တင်းတင်းကြပ်ကြပ်မထားခဲ့ဘူးလားထားခဲ့ပါတယ်ဗျာအကောင်းဘုံပြန်ပိတ်တာကျုပ်ပိတ်တာမှမဟုတ်ပဲအေးငါပိတ်တာပါငါလည်းတင်းတင်းကြပ်ကြပ်တင်ထားတာဒီအခါအကောင်းကြီးကတဝန်းဘုံနဲ့လှုပ်ခတ်လာပြီးတော့အကောင်းဘုံကတကားကြီးတစ်ချက်လို့ဘေးတိုင်းရွေပြီးပွင့်သွားတယ်ဗျာအကောင်းလေးကလောက်ကမျက်လုံးပွင့်လျက်သာဖြစ်နေတယ်။ဆန်ရှိကအနားကိုသွားမယ်အလုံးမှာအကောင်းလေးကအလောင်းကောင်ကြီးကခုံဆွားခုံဆွားနဲ့ထွက်လာပါရော။ပြီးစား။ငါပစ္စည်းပြန်ပြီးစား။ဆန်ရှိကအော်ပြောနေတာဗျ။ဆန်ရှိကကောင်းခါပြီးရော။မပီးဘူး။အာမင်းကမဟုတ်တော့ဘူးကွာ။ပြောရင်ဆိုရင်ဆန်ရှိကသူ့လက်ထဲကပေါက်တူးနဲ့ငကြိုင်လောင်းကိုပြေးခုတ်တာပဲဗျ။ဒါပေမဲ့ပေါက်တူးကဖြောင်းကနေအတန်မီသွားပြီးတော့ဝါးနဲ့လှုပ်ထားတဲ့ပေါက်တူးရိုးကကျိုးချသွားတယ်။ဆန်ရှိလေလက်နာသွားရေပုံမေနောက်တော့ထားပြီးတုတ်တန်တဲကနေတကြိုးရေပြေးပါရောကျုံနဲ့ကြောင်ကြည့်နေရကနေပြေးဖို့အချိန်တန်ပြီဆိုပြီးရောပြေးပါလေရောသုံးလမ်းလောက်ပြေးပြီးရဲ့အခါမှာဟဲ့ကတော့ရက်လိုက်စမ်းကျုံချီလမ်းနေအလိုလိုရက်သွားနေတာသူများထွက်ပြေးတိုင်းမင်းကပြေးလို့မရဘူးလေကွာမင်းကငါရဲ့တငယ်ချင်းမဟုတ်လားကျုံလဲသူ့ဘက်ကိုလှည့်ကြည့်လိုက်ရင်နဲ့ဟုတ်ပါတယ်တငယ်ချင်းကကြိုင်ဟာအေးတငယ်ချင်းဆိုတာတယောက်တုတ်ကကြုံတဲ့ချိန်တယောက်ကထမပြေးရုံပဲကွာငါ့ကိုမြေကြီးကထဲ့ပေးုံနေကွာငါဒီဇေယျပေါ်မှာပဲနေရမှာလားကျင်းနဲ့တော့ထဲ့ပေးကြမှာလေကွာကျင်းကတူးမပြေးသေးဘူးကွာငါလည်းတူးရလက်တည်နားနေပြီမတိုင်းကကျုပ်စီကိုလမ်းလျှောက်လာပြီးတော့ကျုပ်လက်ထဲကတရင်ပြားကိုလှမ်းယူလိုက်ကြည့်ညာမကြိုင်ရဲ့လက်တွေကပူပေါင်းကြီးပြီလို့ပူဖောင်းပြီးတော့ပုံပွားနေပါရောပြီးတော့ကျုပ်တို့တူးလို့မပြီးသေးတဲ့ချင်းကိုသူ့မသာထတ်တူးတယ်ဗျအားတော့တော်တော်ကောင်းနေဗျာမြေတွေကိုတူးတူးပြီးတော့ရက်ရက်ထုတ်နေတာမြန်လိုက်တာပြောမနေပါနဲ့မကြခင်ပါပဲမြေချင်းကြီးကတူးပြီးသွားတယ်ဗျမကြိုင်ကဘိုက်စာရဲဆိုပြီးဆန်ရှေယူလာတဲ့ထမင်းတုပ်ကိုဖွင့်စားတယ်အရက်ပလင်းကိုလည်းဖောက်တောက်တယ်ဗျပြီးတော့အခေါင်းကိုမြေချင်းကြီးရဲ့ပြစ်ချပြီးတော့သူကခုံဝင်သွားပြီးကြာကြာနာနာနေရာယူလိုက်တယ်ကဲငါအဲ့လာအောင်မေငါ့ကိုပြန်ဖို့ပြီးလေကွာကတော့ရတယ်အေးဒါနဲ့
Sanjay Amazia, Bayugalu Leva. Manamine Hodelova, Pena Noa, Lessoli Yahara, Mamiyamla. Eh, Adibi. She lessoma, Tawan needed lonely. Every lesso go dig on to you, Dwarawa. Never say, oh, Sanjay, ah, may now even on a dream. Jane Hobby on the Tidy on Yay Babayo. Jolie Judge on a Congo upon Pomio. Nijin Pina Gap, Nisa Rigo, Kamyam Yen, Don Chabi, Don Ban Degani, a Pietrake Bayo Bia. Digamajai Bami Omeo, Mati Ubia. Jolie Yarego, Balu, Piao, Tamango, Mati Ubia. Dia Mito Chini Nia. Manelo Lemia Ulivia. Majai Gap, they be made too long up, Pomian Bio, Pogongi Pini Yamla. A young also got also Ray Joga, Yare, Nina the Kam, Makalu. ไปเฉิงพี่ๆถ้าบ้าอย่ามามาจောက်บิเมอะคูรอญะนี่ซองสรว่าเนี่ยไอ้เนี้ยဝင်บีชื่อเหมี่ยไอ้ตะกาฤอกုံเปิบี้หนีแจ๋ตาเปียไอ้ง่าพ้อเรามาจုတ်โกเนเน่ทูซั้นฤดิเกงามีเม้โหจี้ห่าอะคูตะลอฉีญีนี่ดิโลเวบารีมะหุ๊ดตาฤหลุ่ทาโลเหมียเดมะหุ๊ดบ่าวพ่ายาดีโลบาเวไอ้บานี่เยซอยินเพ่เลยอพ้อค้านย่าราพ่อกวา တော်တော်ချင်းချင်းရောအိမ်မင်းကတင်းချမ်းလေးတွေကိုမိဆိုင်ကောင်းတဲ့အရွယ်ဖြစ်အောင်ပေါက်ပေးစမှာကွယ်ကျုပ်လုံးစီရမရှိရနဲ့အတော်ရဲ့ဖြစ်သွားတယ်ပေါ့စင်ယူလိုက်ပြီးတော့အိမ်မင်းသားကတင်းခွဲချမ်းလေးကိုပြန်ပေါက်နေမိရဲ့ဗျာဒီအလုပ်ကလည်းလုံးရတာပိတ်မလွယ်ဘူးပြောအဖွားကအနာကနေလာကြီးနေဘလို့လဲမိလေရဲ့ချင်းလေးပေါက်ခိုင်းတာတော်တော်ပြင်ပန်းနေပြီလားပေါက်လက်စားမရှိတော့ခတ်တာပေါ့အဖွ
ငါဖြစ်မင်းမရှိရောငါဆိုဒီလိုပဲနေတိုင်းပေါက်ခင်ရတာပေါ့ဒီတော့မှကျုပ်လေဖွားကိုတနာမိရွာရီဗျာခြေလက်အကောင်းကြီးရှိတဲ့မြေတီအောင်လုံးရှိရတော့အဖွားကထင်းပေါက်ရတယ်ဆိုပြီးတော့ကျုပ်ကိုကျုပ်လေးရှက်မိသွားတယ်ဒီလိုနဲ့ကျုပ်တနေကုန်ထင်းပေါက်လိုက်အဖွားဆိုင်ပြိုးထားတဲ့အပင်လေးကိုရေလောင်းပေါင်းတင်လှုပ်ရင်းအချိန်လေးကုန်မှမတည်အောင်ကုန်သွားတော့တယ်အရေးဆိုရတဲ့ရွာပြင်မထွက်ရဲလ
ငါမိအတွက်အရှက်ပလင်းမြေတော့ကျုပ်ပြင်ပျော်သွားတာပဲဗျာအဖားရှင်ရင်ဟမ်မဆောင်နိုင်မဲချက်ချင်းကောက်ပြီးမော့ချလိုက်ကြတယ်အဖားတော့ကျုပ်ကိုပြုံးပြုံးလေးကြည့်ပြီးတော့တောင်းနှလုံးဆွဲပြီးထွက်သွားတော့တာပဲဗျာအချိန်ကနေဝင်ပြီးသွားပြီးတော့မိအကိုမတိတတိအချိန်မောအဖားနဲ့ကျုပ်နေရောက်တဲ့နေရာဆိုတော့အခုအဖားထက်သွားတော့ကျုပ်တရားပဲကြံနေကြတော့တယ်အရက်ပလင်းကိုကုံမကြောက်လို့ဇိန်ခံပြီးတန်ကုန်ချင်းမော့နေတော့မှာပဲအိမ်တော်ပြီးတကားကိုတပုံးပုံးနဲ့ထုနေတန်ကိုကြားရပါရောအစတော့ကျုံလဲထားမကြည့်ဘူးနေရဗျာလေးကားကတော့ထုတော့မှဘသူပဲပါများလဲဆိုပြီးတော့ထားကြည့်ပါရောအိမ်တော်ပြီးတကားကိုအတွင်းကဂျက်ဖွင့်လိုက်တာနဲ့တကားကဝန်ကနေပွင့်ထွက်သွားတယ်တကားနောက်မှာရန်နေရဲ့သူကတော့ငကြိုင်ပဲဗျာဟာငကြိုင်မကြိုက်ပါလားဘာလဲကွာမင်းကိုငါတော့မင်းမပြုတ်ဘူးလားမပြောတာမဟုတ်ပါဘူးတကယ်ကြီးဟာလာစမ်းပါဟာလာစမ်းပါမလုံနဲ့မင်းအိမ်နဲ့ကိုငါဝင်မရဘူးကွာပြောရင်းဆိုရင်ငကြိုင်ကသူ့လက်ထဲမှာကင်ထားတဲ့ကျက်နဲ့ကောင်ကိုကျုပ်ကိုလှမ်းပြစ်ပေးလိုက်တယ်ကျက်တွေကပေးနေပြီဗျာလေဘေးနေပြက်ပြီးတော့ခေါင်းနေပါမလာတော့ဘူးအဲ့ဒီနှကောင်ကင်စမ်းကွာပြီးတော့မင်းတောင်းနေတဲ့ရက်ပလင်းယူလာခဲ့ဟာဒီလိုလုပ်လို့ဖြစ်မလားငကြိုင်ကကျုပ်ရှိကိုတိုးလာပြီးရောမင်းလှုပ်မလားမလှုပ်ဘူးလားမင်းမလှုပ်ဘူးဆိုရင်မင်းကတက်ရလိမ့်မယ်နော်တိုးပြင်းကြောင်လုံးတို့ဒူးရီတုံနေမိရဲ့ဗျာငကြိုင်ပါဆက်သေးကအပုံနဲ့နေကလည်းထောင်းကနေထွက်လာပါရောဒီကောင်ယုံကြည်ရတာတကယ်လှုပ်မဲ့ယုံဗျာဒါနဲ့ကျုပ်လည်းချက်တီကိုယူပြီးအမွှေးနှုတ်ရပါရောကျုပ်ကမီးမော်တဲ့ချက်ပြုတ်နေတာကိုအပြင်ကငကြိုင်ကလည်းစောင်းကြောက်ထိုင်ပြီးစောင့်နေသည်ဗျာအချိန်ကတဖြည်းဖြည်းမုတ်ချုပ်လာခဲ့ပြီတောရဘက်ကချမ်းမီဆိုတာလေတိတ်ရိတ်ဝါးရည်တည်နေမလို့ပို့ပြီးမှောင်နေတာပေါ့ငကြိုင်သားဖို့အတွက်ကျုပ်တောက်လက်စအရက်ပလင်းလေးကိုပေးထားရသည်ကျုပ်မှမတောက်ရပဲတန်ကုန်ချင်းငုံနေပေမဲ့ဒီကောင်ကတော့ပလင်းထောင်မော့တာဗျာဖျက်ပါတော့မင်းကင်နေရကြငါ့ကိုပေးစမ်းကွာကျက်ကမကျက်သေးဘူးကွာငကြိုင်ရဖျောင်းပေးပါတော့ပေးစမ်းကွာကျုပ်กินနေတဲ့ကျက်တကောင်ကိုလှမ်းပြလိုက်ရတယ်ငကြိုင်ကကျက်သားမကျက်တဲ့ချက်ကြီးကိုသူ့ပါဇက်ကြီးနဲ့ကပ်ပြီးတော့ဝါးနေတယ်ဗျာဝါးနေရတဲ့အတန်ကြီးကတချို့ချွတ်နေရေးဗျာ
ngao ye tap bi san kwa ma lou ba le kwa nga ma le di de lou ne shi da ba kwa lo di kwa nga mwa di me ai ma ma shi yon yin au taw wi bi ma tai nga atu tu ne anu nu jin ko tin si bi pyo ni yo chou sai de do da thong ka ne thwan na re bya hya ma jai me ngao di lo pyo lo ya yu la kwa ba le me ya phou phit twa da ko shin mi yin phit twa lo nya tin ni ya la ကျုံနဲ့ပြောပြရတဲ့မိဖို့ရှိကနေထွက်လိုက်ပြီးငကြိုင်ကိုခုံအုပ်လိုက်ပါရောငကြိုင်ကိုလုံးကလူကိုလုံးနဲ့မတူပဲသူ့အသားတွေကရှုံးရည်ကြီးတို့မာကြည့်ကြည့်နေဗျကျုံနဲ့ငကြိုင်ပေါ်တက်ခွာပြီးဒီကောင်းမျက်နာကိုလက်သေးနဲ့ပယ်ပယ်နဲ့ထိုးတာပဲဒီကောင်ကအပြုံးပြက်ဘူးဗျထိုးရဲ့ကျုံပဲလက်တီနာလာပါရောဒီအခါဒီကောင်ကကျုပ်ကိုတွန်းချပြီးတော့သူ့တလက်တက်လုံးတာပဲ သူ့ကိုလုံးနဲ့အဖိခံရရဲကျုပ်ကဆန်အိတ်၄၅အိတ်လောက်အဖိခံလိုက်ရတယ်လို့နာသွားတာပဲဗျကျုပ်တော့မလုံနိုင်ဘူးဒီကောင်ကကျုပ်ရင်ဘက်ပေါ်တက်ခွထိုင်ပြီးကျုပ်လက်ဘင်းကိုတုတ်လက်တီနဲ့ညှစ်ပါရောနာဒီကလည်းတော်တော်တန်နေဗျကျုပ်ကဒီကောင်ကိုအော်ပြီးဆဲပါရောတပြေးပြေးနဲ့ကျုပ်အသက်ရှူရီကြက်လာပြီးတော့တီးတော့မလို့ဖြစ်လာတယ်ဒီကောင်မှငကြိုင်ကကျုပ်ကိုလှုပ်ပေးလိုက်တယ်ဗျကျု
tengah je ajaran mau mata pen lupa ilah jawab. Orang kata soal ini, mewu aku kembali lupa. Mewu tapi ngan itu korang mewu. Macam yang kata najis ni si mabi yo, cina baga wayang beri jatuh tapi piao kui bau rabi ya. Cuma pih tiga bau le kezala ya rabi piao ni bane. Ia mata ya le batu le suvi, cina cerdangu sakit ni biye. Macam apa bu? Apa dia yang lari? Mereka jangan lupa ni yang cukup ciri ya. Hei ni, mari kini ya le. Alu dong, jadi mana? Okey, pai. Cukup ni ni dia, hezah suvi jalan itu kini ya. Mana sabo ya? Apa tuan itu tiba kalu, mana yang bau? Jadi, dekat lom ni suri bodi pini bala. Okey, pai. Kena ga ina tuan ini lama cerita. Jadi mana tadi ya le? Tiada ni ber, kini sanksi yang jangan kau jauh dah lalu le, sanksi dia dah dah terbi sanksi ni apa? Jadi jauh dia mau kau dah ni dia lagi, ikan na jangan kau ha sanksi ni jadi tiap tiap mah, bukan kau jangan sanksi itu macam ni dah ni, dah lalu jangan ni mah boleh, orang yang ada ajar mata yang ada itu, macam ni begini jangan kau gua, jangan na kami awak salah dia boh. Mana boleh na ni yari mah sungai sungai caya lah bebia. Apa awak beri jo niaga jauh lebih pialar tadi dia, tapi ni tu bebio siapa ni lukan la yari sube. Jauh aje no, ngajin aje ni mah bebia. Hari ni jauh ngajin jauh sih gua mana ro. Apa la ni jauh gua jauh lebih bebia, mili ni cemai. Jauh lek dong ni ni pialar ni sangat bebi lagi dah. Mesti ni ni mah lupa yo. Ha. Mereka ngaji di kuda lah lekwa, milu haru, tapi dah macam tak kuat lagi. Jauh ini mah mianah tini lo kusan si lembu kani sesu dua hari dan jalan yang lain ya. Dan itu le kusan si ku cibio. Hei tu, apa dia lekwa? Apa dia lekwa? Ya, ngaji sih apa jauh dah lekwa? Ini masih le jadi mudo kami. Dan itu, di jadi jauh dia muka, mesti dah nasi dia. Mati bau dia, ngajar TV ni ha, cukup pihon tu dah jahbi dia. Eh, tadi sana yang ha, dah biasa wah, aku dah jahai mah, cedai cedai ini tu, lain mila kau. Kau sendiri kan dahai suami cedai apa yo, betul leh sura cuci apa, dah ngajar leh cedai ni mah. Hari ni kalau cuci ni mah, tapi ni kau cedai sih lebih, acai ni kau apa yo, ngajar leh mana apa bu? Kecik no, nyai itu mah selain sah lah dia. Cewek ni yo cewek je naga tengah gol seni tu pemboh tu ye tengah gol jalan ya. Cewek ni ada bim jalan pergi ni. Hei orang tu, mereka tu lepas sampai eh, mereka ini naga senang aja mah. Cewek cewek ni ini naga senang aro ngajar ingat piye pun awak mah, nanti tanya ni dia. Tiga orang si maro paling ni jangan si cara ni dia. Haha. Nah tengah ni tu, nah ajar lada itu, hei, hari mah, main dua ajar tu, tahu sah gua, main sejajar tahu sah,
就都乱闹的。而且不连的机不连的谁老细家伙呀。第二位家压了来了没地步就我拿过端来着。那家应该也不连的龙山壁也呀。就个也在这个苏北美地方比的也家了没到前面不。那家应该比龙标记的就够记忆。哎呀修理过到山马过。阿库的路没没熬阿些带你去啊呀比。阿库的个阿带你过到山马过。就刚好来呢没到湖阿没到前湖的那些。看看喽没不露这段来过。阿些手也低没老债给你啊。阿库家喽阿些没到前湖的了。没后头的标不离山马呢到处到山马。没到前湖的那些那阿些出来呗那阿些的特别没到前喽。我在阿姨毛衣内搞我的三三年一点呀，搞呢，搞呢，没么到屋说着，那话了不管，么到么啥，论个话来管，但老搞呢一些个没么到的，没样个话嘞。表演所以我在阿姨不离的龙骨水有比偏汤莫吧哟，阿姨的龙骨在这一天倒闭咋样？闹得看家着阿姨不离的龙骨偏比不是铁骨，不离的龙骨偏呢莫差吧哟。不理你公龙骨倒闭窑嘛，我在我不要被你我骨空掉打吧哟。不要对面挨你，得开我讲你得开空骨人呢，不要管打吧哟。提高你让你不理你骨，没得伢留在那就地的。当你不理我那个，哎呀，今天我别吃饭，那啥漂亮呀吧哟。今天在忙没呀？我那天加班呀的，等下被么干部呀？要不这嘛也要那股票你做也三个，伢得苦没得的呀？而且本来那个的苦大了所谓在上来讲的要得苦过面的他也得钱得苦啊都变一段路来为你上来了来为要钱嘛的牛们水里的面路让我们搞了就搞了我们站的前面地来帮人国标肌肉搞的照照亮亮的三个朋友让我们别要我别家把人哟肌肉呢老年老家的三十一要对你把人呀第二个嘞，右边东边这些车个对面这阿妈对你家边，右路的表那个咯，三十个都接没有一个，对面这阿妈对呀嘞，不过我对面阿妈上班没收票，上里也收呗，啊，过了十几就被电话了，没路那么高了哟。这我听到我讲个三十都来收油茶的收呗，没见那路得来一片没，就来的只有表么路那边。他为咩平安你不如杀为表扬么嘞？么丢片你嘞？就表来着我讲的地方，就我拉得嘛我来找你呀嘞！我讲啊，第一摆诺得卡得卡包喇叭嘞，等下老阿来谁帮你摔落要叉喇叭哟？就我现在不要嘞嘞，就你们啥也包不呀？第二个幺人讲的哭啥我啥你呀么啦？啊哭谁帮嘞？第一个你为摔给他片没呀？大家伢人这边面前的那周边叫扭了呀嘞？天天打一把呗，把那家伙生威的，没不丢丢钱缸里，谁能搞？叫关路的呀！原来嘛，苏念不落家里要呗。这底下刚到哪里个苏比看下了嘞？而且都和我潘某我呀。原来路买走了八路没要，这底下没说嘞八样了么？原我另外一块大皮的排骨，原大一样的色的，苏威差价嘞。咱那那的土里路，咱那的松干差价嘞，我呀。转到离到嘛嘞，根本问你家的也不要。就讲说我在北港南门说那地里样嘞，下面都在那个土地差不多三亩掉了不？他刚接到那边没家给嘛呗，都在那个的路沿口个转哪的边？转那边要原来个为了吧哟，就来地路个对样嘞，我在们当地那边要跟朋友二表来家不？跟朋友谁要地的谁也不要。就都是要娘他背背着帮你养你口传哪家的亲妈记住个就都给我记住原来给我问别的呀就都要家是要个免别来家的呀大伟妹记住别的亲妈给我们一把就都熬家黑家的时候原来个跟不一样就都熬到你家里把我别信哪家的那家有你不你不没比我比啊是十比一来跟不那个手臂的卡家一些跟不一样你看我那个走路歪歪的车嘛，这个我跟你空车多了呗呀，空那个嘞，我那边老阿妹有腰断了呀，南边啊对面地方个空车边，
အရိကာမတဆက်တပင်းနဲ့တပင်းမိတပင်းခုံကူးသွားတာမြန်လိုက်ကြဗျာလိုက်တဲ့လူတွေကလည်းဒူးလေးတွေလောက်လေးတွေနဲ့ပြစ်ခတ်ကြပါမယ်ထီကိုမထီဘူးပြောဒီတခုကတော်တော်လေးနဲ့တခုပဲကွာဟုတ်ပါကွာရွာထဲတဲ့လမ်းစာပျောက်သွားတယ်ဆိုတော့တစ်ချမ်းချမ်းမှာခုံနေနိုင်နေကွာအခုလိုက်ရှာပါရမယ်ကျုံးနဲ့တူရွာသားတွေရှာကုန်ကြတာပေါ့တရားခါရွာမြောက်ပိုင်းသားကအော်တန်ဟစ်တန်တွေကြားတာနဲ့ တို့ပြေးလိုက်ခဲ့ကြရင်ဒီတကားတော့စိတ်ချမ်းကိုဝေနာမှုပဲပါးကြီးပြုံးလို့ရဲ့နွားချမ်းကိုဝေနာပြအရိမငကြိုင်ကနှစ်ပေါက်ကိုပစံနဲ့ကြိုက်ချပြီးတော့ပြေးပါရောကျုပ်တို့ရွာသားတွေအနောက်ကနေလိုက်ခဲ့ကြပြီမဲ့အမိရာဟုပေါ့ဗျာတုတ်တန်လေးကိုပြေးလာဟိလိုက်ကြဟာတုတ်တန်လေးကိုပြေးလိုက်ကြရင်မြေပုံကြီးရဲ့မှာပွင့်နေတဲ့အခောင်းကြီးတစ်ခုကိုကျွေးလိုက်ကြရပါရော ရွာသားတွေကိုလန့်သွားကြတာပြောမနေပါနဲ့တေချိန်ပုတ်တန်လေးကအစ်ချောက်ပင်ကြီးပေါ်ကနေမန်ဖီတန်ကြီးတခေကြီးကြားလိုက်ရပြီကျတို့မောကြီးလိုက်တော့နှစ်ပေါက်ကိုတစ်ပင်ကွာကြမှာတင်ထားပြီးအစွေကြီးတဝင်းနဲ့မန်ဖီနေတဲ့ငကြိုင်ကိုတွေးလိုက်ရပါရောဟာအဲ့ဒါငကြိုင်ဟေ့ငကြိုင်ပဲတည်သွားတဲ့လူပိုင်ငကြိုင်ပဲငကြိုင်ဖုံးဝင်နေတာပဲဟေ့ပြောရင်းဆိုရင်ငကြိုင်ကတစ်ပင်ကြီးပေါ်ကနေခုံ
ချင်းရဲနဲ့ရွာသားတယောက်ကလှမ်းနဲ့ပြေးထုတ်တော့လှမ်းကပိုက်သားကိုထိပေမဲ့ခွေထွက်သွားတာဗျာမကြိုင်ကပါဇက်ကြီးဖျဲပြလိုက်တယ်အဲ့လိုဖျဲပြလိုက်တဲ့ဆိုရင်ပဲရွာသားတွေအကုန်လုံးထွက်ပြေးကြရတာပဲကျောင်းလည်းပြေးမယ်ဆိုပြီးလောက်လိုက်ပြီးမဲ့တုတ်ချက်တော့တွေကပြေးမရတော့ဘူးဗျာကျောင်းတကုံလုံးကြောက်ရွံ့ကြီးလို့တောင်းတော့ကြီးဖြစ်ပြီးလှုပ်မရတော့ဘူးမကြိုင်ကကျောင်းနားကိုတလန်းချင်းရှောက်လာတယ်ဗျာလောင်ရောင်အောင်မှာသူ့အဆွေကြီးတွေကတဝင်းဝင်းနဲ့လှန့်နေတယ်စားတာတောက်တာများပြီးဒီကောင်ထွာလာတဲ့ပုံစံပဲဗျာဩကတုံးကတုံးနားတော့မင်းကိုတငယ်ချင်းဆိုပြီးသဘောထားလိုက်ရတာအခုကျတော့မင်းကငါ့ကိုတတ်ဖို့အဖွဲလေးမှာတော့ပါလီပါရောလားကွာမဟုတ်ပါဘူးမကြိုင်ရငါလည်းတကြီးမင်းရဆိုတော့မတက်တာလို့ပါငါသိပါရဲ့ကတုံးရငါသိပြီးနောက်ပိုင်းမှာမင်းတော်ပြောင်းနေသွားတယ်မင်းအချိုးတွေတိတိတသာကြီးပြောင်းသွားတာကိုငါသိတာပဲကတုံးရဟာလေကွာမင်းကငါ့ကိုတည်ပြီးသားလို့ဆိုပြီးငါနဲ့မပေါင်းချင်တော့ဘူးလားငါနဲ့မပတ်သက်ချင်တော့ဘူးလားဟုတ်တယ်ကကြိုင်မင်းမရောငါလေပွင့်ပွင့်လင်းလင်းပဲပြောလိုက်တော့မယ်မင်းနဲ့ငါရင်တုန်းကတငယ်ချင်းဆိုပေမဲ့အခုတော့ဘဝချင်းမတူတော့ဘူးပါမင်းကတရေကောင်ဖုတ်ကောင်ဖြစ်သွားပြီငါကလူတွေကဖုတ်ကောင်နဲ့လူဆိုတာတငယ်ချင်းဖြစ်လို့ရာယူလာကွာဒီတော့ငါရှင်းရှင်းပဲပြောမယ်ဟဲ့အရင်ကမင်းနဲ့ငါတငယ်ချင်းဆိုပေမဲ့အခုတော့တငယ်ချင်းမဟုတ်တော့ဒီနေ့ကစပြီးမင်းနဲ့ငါကသိန်းကြီးဖြစ်သွားပြီမင်းလည်းမင်းလန်းကိုသွားငါလည်းငါရှောက်တော့မယ်ငကြိုင်ကတော်တော်ဒေါသထွက်သွားတယ်။ဘာလဲ။မင်းကငါတရေဖြစ်သွားလို့မခင်ကျင်တော့ဘူးမပေါင်းသင်းကျင်တော့ဘူးရဲ့လား။အေးလေကတော့ညာမင်းကဒီလိုဆိုတော့လေမင်းကငါတရေဖြစ်ပြောင်းပြီးရသေးတာပေါ့။ငကြိုင်ကကြုံနာကိုကက်လာတယ်။ကြုံလေလှုပ်မရဘူးဆိုတော့သူပြုတ်သမျှလူရတော့မယ်ဂိမ်းပေါ့ဗျာ။ဒီအချိန်ကြုံနာရင်းအတန်တကူကြားလိုက်ရတယ်ဗျာ။မီးလေအဖွာဖွာတူကဲပါဦးညာတူကဲပါဦးကဲမယ်ငါမီးကိုငါကဲမယ်ဟဲ့ဖုတ်ကောနေငါမီးကိုလွတ်လိုက်စမ်းခမားလို့အဖွားကြီးကတုတ်ကိုရှင်နိုင်ပါလေလားအေးနိုင်မလားမနိုင်လားသိချင်စမ်းကြည့်လိုက်စမ်းဟိရွာသူမိအေးတဲ့တအေးတဲ့ရှိတယ်ဟာအဖွားဒါဆိုရင်စုံပေါ့ရွာသူမိအေးဆိုရယ်စုံကအဖွားပေါ့ဘွားကျုပ်ကခုံးကိုပုတ်ပြီးတော့ရေးလေးရေးပြေးတော့အိမ်ကိုမြင်ရအောင်သာပြေးတော့အိမ်မှာစီးပြီးချထားလို့ဒီအိမ်လေးတော့ဝင်လာနိုင်မှာမဟုတ်ဘူးဘွားကျုပ်ပြီးတော့အဖေဘယ်လိုလုပ်မလဲအဖွားအတွက်မပူဆန်းပါနဲ့အဖွားရဲ့ပညာနဲ့ဒီကောင်ထိန်းလာလိုက်မယ်နာမည်သာရွာကိုရအောင်ပြေးတော့အဖွားနဲ့ပုတ်ကောင်နဲ့လုံထွေးကြပါရောကျုပ်လေးအဖွားပြောတဲ့အတိုင်းရွာလေးကိုတကြိုးတည်းပြေးလာခဲ့တာပါပဲပညာလုံးအဖွားကပြန်မလာဘူးဗျာကျုံအိမ်ထဲထိုင်ရင်ငိုနေရတာပြောမလို့ပါနဲ့ရွာထဲကဘသူမှလည်းအိမ်ထဲကနေအိမ်ပြင်မထွက်ရဲဘူးကိုဗျာမနက်မိုးလေးလိုလူတွေဆိုပြီးတုတ်တန်စီထွက်ခဲ့တော့တုတ်တန်ထဲမှာ
Basu Bama Mashido. Yedi Yaga Akonile Mashido, Apagule, Asanara, Matea Ubia. Upon a Yama, we tarry Nagaliba Jani Gabayo. Why? Upon Tato Amava. To Amava Apa. To all ye be you, Latina, Tony, me worry. You are our regard of the other cone, pure so nijari. Poganga, Luda, Sabu, Dami, hey, dear Dazu, take Machagi, Mavi, Luli would like me pass out of me. You are our relay Poganga, name in, I may be with Sharpie Jarabo. Usilo, Jalsore, see how he do with Papi Lajavayo. Shabby that you are little Yama near Shansi Aiba. Naming him Pinara, so your name was song in Mavi, Shansi Ai Yalabayo. You are all related to Johnny Jabibia. A nega, a mina matra, yezarabu. Shelly, I got the jeep yarago, not on me. Ain't no poganga, lose a bit of his raw. Toto, send me in a lobby, hey. Not only yellow, the set sabi dying. Me sure movie and I did it, Chitamego. Dabbing it, a little jolly, say. Daddy, only your jolly, I shall be mother. Don't live on me. The poganga, Joe Pago, that long here. Joe D. Dwellers, sabi and Jimmy. ชั้นเสียอีกตุลุยเทงก็ติดตาจ้องอัจฉุเมก็ทุ่งไล่เกียบยาติดตาจ้องนี่ก็อเนยองนี่สุบิเมติดตาจ้องเตยอัจฉุนี่ก็อเนยองนี่ยาจารย์ยาบาเรเนสยาพอกองสุรังก็ตามันฐานะแน่ๆที่ไม่ตู้ว่ะตรุโกตูราฮอรีสุรีเวดีสุรีเนี่ยพอกองเยอะเต็นะลงเตเรก็ทูไซยาเมดีโลทูไซเกคาพอกองก็ญิงจะตวาลิเมว่ะญิงจะตวาลิคามาแมมมุทาเรฐานะเนี่ย ผู้กองเยขะมะงาเปียลูกขอเหอูกองเล่นละเป็ดจีนละเป็ดกูเผ่ยามิมีเนียช่องนี่ยามมาขะมะงาเปียเนี่ยกูลงกูตะตะสีควยบิเหมี่ยวช้ายามิเหมี่ยวท้าได้เฉยนี้มาเลยผู้กองก็ไม่ตีได้อูเนาะตะแกเอลุทีป้ายนี่อดุรุเปลี่ยนท้าเลยสุเยตู้อลุรุเปลี่ยนเสร็จไหลเนี่ยกว่าชาวละจ๋าตะเนียสีควยช้าไหนเนาะมาผู้กองก็ตีต่อมาถ้าซอยเองอริกาก็บ่รู้ตัดมาเลยเปีย ရှင်စုံဖုတ်ကောင်ဘေးကိုပြီးသွားလေဆိုတော့စောင့်ကြည့်ကြတာပေါ့ရှမ်းစရာကြီးကတုတ်တန်ကိုသွားတဲ့နေပြောတာနဲ့ကျုပ်တို့တွေဒီလိုလိုက်ခဲ့ကြတာပေါ့ညောင်မောင်နေပြီဆိုတော့မိကျုပ်တွေကိုလည်းအသိပြင်းထားကြရတယ်တုတ်တန်ရောက်တော့ငကြိုက်ကိုမြုပ်ထားတဲ့မြေကြီးကြီးတွေကိုကြည့်ပြီးရှမ်းစရာကြီးကစက်ကူနေပြီဖြဲပြီးချတယ်နောက်တော့အမွေးရတဲ့တိုင်းကိုသူ့လက်မှာချုံးကပြီးတော့ပါဇက်ကနေလဲရ
မိဘမွေးရီတန်ရှမ်းစရာကြီးကလိုက်တော့ကျုပ်တို့အတူတူအနောက်ကနေလိုက်ခဲ့ကြတယ်ရှမ်းစရာကြီးကသွားနေရင်ရွာပြင်ရွေးနေကိုဖြတ်ခဲ့တယ်နောက်တော့တော်ရလေးတစ်ခုတည်းကိုရောက်ခဲ့ပါရောအမွေးတိုင်မွေးရီကအရင်းနေရာမှာရေဝဲနေကြတယ်ဖုတ်ကောင်ကဒီနေရာတဝိုက်မှာအတိုက်ဖွဲ့ထားတဲ့ထင်မှာဒီကောင်ကိုလိုက်ရှာကြမယ်တော်ရလေးတဲ့ကိုလိုက်ရှာပေးမယ်တွေ့ကိုမတွေ့ပါဘူးဗျာရှာရင်ဖွေရ
bien corbido, ya que le ma, mi bo y de bongo, puja nighty. Mira, mi ate, ahora mi bo dibo, pio todo, gaya, chasia dine sohe, susu bong choya, mi bo de bima, cate de tina jari. Tina gale, mi bo gomena chinsai mahobe, jo mi tain jaya rabia. Sia ya zuga jango, todo, lugaya go, de otro chan quebide. Menu sole da saipodo, gigango, duyale, sole da tobio. Na pogongo, manners of we call mewa.Shansia diga, you bio. You ain't cana jarega, Doranega, Luigi, or Tonaribia. The legend lana be your total mimos in lavayo. Nare duaro, Najaima, Najaya Sivia, Shansia diga, total go, Malo Kaimu. Do a nice yawn aroma, Chimanga de Kunia, Lambit Lai bio. Chimanga, Najai Dunago, Bambi, Najai Yadoribia. Dear Kama Siaiga, total go, be true Kaimayo. Hey, honey, dear Chi, be true Jaligua.ยาลาวิเลกอดาบิยอซูรีเนี่ยปี้มิตวาจาบายอแต่แม้แค่ตากะงะจายงะฉะตอกเป็นลุ่มไม่ยาดาบะละกะลุ่มยาเนี่ยยอตุสีปี้มิลาเรดูเวโกลั่นเนี่ยปုတ်ทุบายอตุลั่นเนี่ยที่ยาเนี่ยเผางกะเนอะตันมีบิยาลาวิล้วนถั่วตวาจาเรบะนาวซ้องน่อจุ่วเลยเวจุ่วเลยละแท้มาซูดันโกจิจิบาวไก่ทาเยงะจ่ายสีโกปี้ซอไลเดเปยเปยอะงะอภอวตัดเดกอเปยซันดาบิเม้งะจ่ายละกะเมียนละบะ
เจ้าจะบอกว่ายายไม่ไปหรอกเจ้าไปก่อนเล่นแทรปตัวเราเองขณะจ่ายเงินกระจายเงินชะตากูยาวนายไปชิมังเวงกูสวยเปลี่ยวไล่ไปอยู่ไปอยู่ทางนั้นก็มีเย็นนี่เองเสียงสียาจีกูเข้าไปอยู่เวลาไม่อยู่เสียงสียาจีเนี่ยกระจายเนี่ยลงทุนนี่จ่ายเสียงสียาจีก็ชิมีมาเห็นเอาอยู่เจ้าเลยสุดแรงก็มีทุกปีนี้มีเดี๋ยวนี้เอาก็บาร์เดียนจ่ายเดียนลงนี่จ่ายเราสู้เจ้าเลยทุกอย่างแค่ตามอ๋อ แต่ข้าได้รู้ว่าใจงั้นเสียงเสียดีเย็นแบบบอกจะทายวิเสียดีเย็นเลยมือบอกเนี่ยไปอยู่เดี๋ยวข้าจะเล่นกับใจน้ากูอภิวันมาวิจะเที่ยงสู้แดงกูกับใจเย็นน้าจ้าเลตเต้กูทุ่งใส่ชาลัยไปอยู่ยังกับใจงั้นแต่ในที่เนี่ยอภิวันบอกแล้วตีจีวีตรงยี่นายพี่เอาก็ตรงน้ารู้ตั้งยี่สิบสี่เขียนอะไรยาระกูว่ามีอะไรน้าจะทำในทุเรศบ่เข้าใจละเข้าใจ ทำไมงาทุระทำมาหูสู้กว่าสู้ในทุระจู่ๆมีหมอจ้าเนี่ยเสียงเสียยี่ทำมันกูเกาบีมันจะทำอะไรเจ้าอาเนี่ยเลยวิ่งงาจ้าเนี่ยสับบูหูเข้าชาไล่ไปอยู่งาจ้าเนี่ยเกาเงาเปียทัวบาบีพอเราอีตัวลงดูจะเบาเบาเนี่ยเล่นตัวดีเลยเปล่าเสียงเสียดีก็มันจะทำวิ่งกงเพี้ยดีกงเย่ก็มันหาวิ่งกงเพี้ยสังกว่า ใช่เดี๋ยวเนี่ยทางเจ้าเลี้ยงจ้างเย่ชีรีเล็บเอกเขาเพียงยาวายอย่างเรื่องที่แม่ดีกว่าเย่สีใบนี้กูยาลีดามาเหี้ยวกางหัวเราตุ๊กตามากูล้มหัวเราอย่าเป็นตาลันบีมาเหี้ยวไล่ยาวายอย่างพวกเราตีวิสุรเสียงเสียจีกูชัวร์กันดูอีกแล้วสามีบ่าวไปเจ้าเลยเนี่ยเจ้าสุเอเสียจีกูจะต้องจีนอยู่ด้วยเสียจีกันนี่เรื่องเรามาเป็นชัวร์กันเปลี่ยนผู้เจ้าเจ้าก็เสียจีกูเปลี่ยนผู้เจ้าไล่ลาเกมีเลย ใช่เจ้าก็คู่ใจมาแต่กางจะพิจารณาเก็บไว้ถ้าเจ้าเสียอีกแล้วก็ไล่ไปยาสิเสียอีกแล้วลงงานนี่มากูนี่ลูกไก่ปีบยาสิเสียอีกเจ้ากูจะไปตายที่อื่นหรอแต่พอท่านไหนมาเลยเสียอีกก็กางเสื้อเสื้อเงียบไปอยู่เอ๊ะไม่บอกจีอะไรอากูยังไม่บอกไหมเนี่ยเลยไม่ได้ที่กางเจ้าสู้เนี่ยไม่มาช่วยคุ้มเลยสู้งาอาตัวพี่นี่ลาบีกว่า ไม่ได้แก้ปัญหาหรอกทุกท่านแต่แก้ปัญหาสิ่งนี้ฮะช่างดีเลยนะแค่แค่เจ้าเนี่ยแต่ข้าเด็กข้าเลยอัตบีเนี่ยยังใส่ตุยยาจะเจ๋งกว่าไม่ไล่มาไล่เอ็ดรูปย้อนหรอกจู่ดูไม่บาปอย่างจู่ก็สมัยเจ้าชาวบีบีส่วนใหญ่ยังสมัยส่งลูกยามาจีเนี่ยจะลุงอยู่บ้างก็มีแก่ทำเพียงเลยยูซี่อาชีพอยู่บีเลวกว่าแต่ไล่เขี้ยงกว่าจู่มา อันนั้นเป็นพามามาชีรบาวเสียจู่พามามาอยู่เป็นอากูเป็นไล่เขี้ยวไหมจู่เนี่ยพี่สาวบีอ่ะเสียอีเล่บอกจะไล่ลากเรื่องสุวารบีอ่ะเรื่องเชียงอาสาบีจู่ดูไม่พิการนี่ชาติแบบจู่ลุต้าวราบีเสียงเสียจีเนี่ยไล่บีอ่ะจู่ดูแต่มาทาวรีลุดาวรีโอเกจีเนี่ยแต่ตาลูกกามูรีเป็นลูกบีเนทายตัวบีตัวราบีอ่ะยังอ่ะจู่พากูตะเคียนลุตั้งเงี้ยจริงกับใจกูสิงหาเรื่องสุบีเมะอากูเปลี่ยนตัวจีจ๋อ ตั้งยังไงใจมาตีบีพ่อโมเป็นไงจู่เฉลิมเวย์ย้อมมาลุงไม่เสพที่นี่เมื่อเช้ามาเรียบยาอากูโดนลูกเอาตัวกับพี่ผัวตั้งยังไงใจเย่จีจูรีอันยายปาราจามาลูน้าบ้านจู่ก็ใจก็ตัดที่ยาไรที่เขาเก่าอย่างมึงอย่างชาวบ้านจีจูรีอ่ะสุดท้ายไม่ยอมมาเรียบยาไปเดี๋ยวมีอะไรอากูเดินเส้นไปกันเลยสนามลีกอ่ะรอสายดูอากาศสวยตาชาร์ดพ่อเมียตัวเองตั้งยังไงใจสวยสนามลีกแบบจีบารี ทีนี้มาเต้นสับปีกันเลยสนามลีกโอ้ไปจัดที่ย่าใจนี่เต็มไปด้วยมีอะไรบ้างนาวนี้นาวเวทีมาเลยจันทร์รุ่ยชาแนลลีกันนี่จีรุ่ยสิงห์มีสาเสียก้อนเลยสนามลีกโอ้เต้นสับปีต่อมาแบบเฉพาะเองอาทิตย์นี้จะเรียนไปจัดอุติเอาเชื่อดีกันเลยทุ่มให้เจ้าตัวเชื่อมาเรียบทีนี้สนามลีกโอ้เต้นสับปีกันเลยตัวเราจันทร์ก็แค่ไม่เฉพาะเองครับ